ဓမ္မချစ်ခင်သူတို့ရှင်များအားလုံးကိုယ်စိတ်နှပြစင်ထာဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးလူအင်ဆန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ဒီကနေ့ဥစဉ်ဓမ္မဒါနပြုမှာကတော့တန်ဘုဒ္ဓဂါထာတော်ကိုရွတ်ဖတ်ပူဇော်ခြင်းပဲဖြစ်ပါတယ်။တန်ဘုဒ္ဓဂါထာတော်ကိုပထမဆုံးပါဠိနေတရာဖြင့်ရွတ်ဖတ်ပူဇော်ပါမယ်။ပြီးတဲ့အခါမှာတန်ဘုဒ္ဓဂါထာတော်ရဲ့အနာအဓိပ္ပာယ်အနည်းငယ်ကိုရှင်းလင်းပြောပြပေးမှာဖြစ်ပါတယ်။အခုတန်ဘုဒ္ဓဂါထာတော်ကိုပါဠိနေတရာဖြင့်ရွတ်ဖတ်ပူဇော်ပါမယ်။အလုံးသောဓမ္မချစ်ခင်သူတော်စင်များကလည်းပဲဘုရားကုံတရားကုံတန်ခါဂုံတွေကိုအာယုံပြုပြီးတော့ဥစဉ်နဲ့တူလိုက်ပြီးတော့ရွတ်ဖတ်ပူဇော်ကြရအောင်တန်ဗုဒ္ဓေအထဝီတင်စဒွါတတင်စသဟတကေပိစတတသဟတနိနမမိတိရသမဟံအပကဝါလူကခင်ကအနန္တာနိဗ္ဗုဒ္ဓဇိနာတေတံဓမိသတံကိသအာဒရိနနမမဟံနမကာရနုဘာဝေနဟိတဝါတပိဥပဒဝေအနိကအန္တရာယပိဝိနတံတုအတေတတောအတဝိတံသုံးပါးဘဝသုံးလောက၌ညာနယောင်ပိအောင်ပိသိနိနကြိရှိစုကုန်သောတံဗုဒ္ဓေသာတဆောင်ပမာဉဏ်ယောင်ဝါဖြင့်တစ္ဆာပွင်လင်းတရားမင်းတို့ကို၎င်း ద్వ ာတတင်သာသဟတကေနိဗ္ဗံကိင်အောင်စမွေလျောင်းသည့်တသောနှစ်ထောင်ကုန်သောတံဗုဒ္ဓေသာလိုက်ယောင်ပမဉ္ဇဉ်ယောင်ဝါဖြင့်တစ္ဆာလင်းပြောင်းမြတ်ဘုံကောင်းတို့ကို၎င်းပိစတတသဟတနိတောင်းတိုက်စัจ ज ဝလကုံဝါယောင်ရှိန်ငါသိမ့်ကုန်သောတံဗုဒ္ဓေသာနိယောပမာဉ္ဇယောဝါဖြင့်တစ္ဆာလင်းထိတ်မျက်မှုနိုင်တို့ကို၎င်းအဟံဘုရားတပိတော်တိသီရတာဥကောင်းယတနာမျက်အင်္ဂါဖြင့်နမမိယုတိညုကျွတ်အောင်မူ၍ရှိခိုးပါ၏ခင်္ဃခင်္ဃယခင်္ဃမြေအတွင်း၌ဝါလူကရှိကြဂုံသောတဲ့တို့သည်အပ္ပကနေပါကြဂုံသည်ဤနေဗုဒ္ဓဘုံဇသိမ့်၍ညင်းဧတော်မူကြဂုံပြီသောစိနာနောက်ရှေဖန်လမငါပြကိုအရိယမတ်ဘုံရောက်ဆက်ဖြင့်ချိုးပြက်လွယ်ကိုအောင်တော်မူသောဘုရားရှင်ပေါင်းတို့ကအနန္တသင်္ချာကဏ္ဏရည်တွယ်မှန်းလဲဆုံးခံတိုင်းမြောက်မရောက်နိုင်ကြကုန်တေစီနိစသူဘုရားရှင်တို့ကို၎င်းဧတံတို့ငါးသိန်းတသောနှစ်ထောင်နှစ်ကြိတ်ရှိစုကုန်သောဘုရားရှင်မယေမတွက်နိုင်သောဘုရားရှင်တို့ဤဓမ္မင်စာတရားတော်မြတ်ကို၎င်းတန်ခင်စာတပေသာတန်ခါတော်မြတ်ကို၎င်းအဟံဘုရားတပိတော်တိအာဒရဏအာဒရံယုတိစွာနမမိရှိခိုးပါ၏နမကာရာနုဘာဝေနဣတုရှိခိုးပူဇော်ဖူးမြော်မှန်လျှော
Kado yado panama kudu kansidana jau. Tabi katain gondo ubadawi biyandugu hida wape pyao yue. Anika andaraya bidaba magamya la tue tue andare dudile. Adi tato achwi ajamashido apshi. Vinatandu mocha madwi pyao pya bhaze gondadi. Tambodhi kata dhagu pali nidaya yupa uzo pire kama. Tambodhi kata dhaya na dhibe nenge gu shinli yopya bhima pshepare. Edo tambodhi kata pali ma. Patamazo tambodhi atawi dinsa dhwada dinsa dhaha dhagi. Pinsa dhada dhaha dhani namami. Tira tamaha didi. Tambu dide atawi tinsa. Atawi tinsa sura nasene shisu biora. Payabau nasa shisu. Dingneke biyo nide naji shisu sura. Edi atawi tinsa ku biora. Narukuga. Dwada dinsa tahadagi re. Dwada dinsa tahadagi sudaga payabao tatao natangu piora. Nau pinsa tada tahadani re. Pinsa tada tahadani sudaga payabao ngatengu piora wa. Adhawi dinsa nasa shisuye. Dwada dinsa tahadagi tatao natao ye. Pinsa tata tahadani sude ngadein alung paulai ye. Ngadein tatao natao naji shisu nasa shisu kungo payadwi. Eri payadwi bu. Aham payadabi do di. Tira da ugaun yedana miya inga pshin. Ugaun ne shikura. Ugaun yirana miya inga pshin. Namami yuti nyuchyu lao muyue shikuba yi. Phyabong balagu shikura le su yin. Ngade tatao natao nasa shisu kundo phyab. Tambodhi atawi dinsa dwada dinsa tahadagi. Pinsa tada tahadani namami tira tamaha. Tadi di. Aro diniya lima uzinga yojinaga. Atawi dinsa sude nasa shisu do phaya. Dwada dinsa tahadagi. Tatao natong do phaya. Pinsa tada tahadani. Nga deng gong do phaya. Alung susu paong lai do. Nga deng tatao natong. Nache shisu gong do phaya dviha. Bhega lama kuen tua jade phaya dvi le sudhagu. Tati on nenge pyo pya bame. Uzindu. Gorama phaya shi. Phaya pshipu atua. Sine jansi su taong da. Sintidhan tata tinchiyan le. Phyabshibhu dwa. Sine jansibhiro sine su taongna khunna tinchi chare. Nawa tinchiya vasakan le. Sine ne amyado gu nungwa bido nunga atan twa bido nungne su taongna ka. Nawa tinchiya vasakan ku atinchi chare. Nādaka kāyā vāsaṁ sattu chācāne kūneyo nūneyo kūnūsī tūmbā lūne dhirubyoyā mīpō. Kūnūsī tūmbā lūne payāpṣibhūdvā pādamīrī pṣīcīnākā lītīn chīne kabhātate chāre. Sīne jansī sīne sūtāunākā kūnātīn chī. Nūmvā bīdā nūmātāntvā bīdā sūtāunākā.
ကိုအသင်ချီကိုနှုတ်ဆေသုံးပါလုံးနဲ့ပါရမီတွေကိုဖြည့်ကျင့်တာကလေးသင်ချီနဲ့ကဘာတသိင်အဲ့တော့လေးသင်ချီနဲ့ကဘာတသိင်ပါရမီတွေကိုဖြည့်ကျင့်နေတဲ့အချိန်ကာလအတွင်းမှာဘုရားဘောင်ဘလောက်ပွင့်သွားတယ်လဲဆိုရင်အထဝီတင်စာတဲ့28စုပွင့်သွားတယ်ဒီတန်ဗုဒ္ဓအထဝီတင်ဆတ်ဆိုတဲ့ပါဠိမှာပါတဲ့28စုကုန်သောဘုရားတွေဆိုတာအဲ့ဒီ၄သင်္ချေနဲ့ကဘာတသိန်းကာလမှာပွင့်သွားတဲ့ဘုရားတွေကိုပြောတာနောက်၅သိန်းနဲ့12,000ဓာတ်တင်ဆတ်သဟတကေပင်ဆတတသဟတနိ၅သိန်းနဲ့12,000အဲ့ဒီ၅သိန်းနဲ့12,000သောဘုရားတွေဒီဘယ်ကာလမှာပွင့်သွားတဲ့ဘုရားတွေလဲဆိုရင်စိန္ဒိတံတတ္တတင်ချီယံတဲ့စိတ်နဲ့ကြံစီတဲ့ခုနှစ်တင်ချီနဝတင်ချီယဝါစကံနှုတ်နဲ့ဆုတောင်းတဲ့နှုတ်မွဲ့ပြီးအတန်ထွက်ပြီးဆုတောင်းတဲ့ကိုးတင်ချီနှစ်ခုပေါင်းတော့16တင်ချီအဲ့ဒီ16အတင်ချီသောကာလအတွင်းမှာဘုရားပေါင်းငါသိန်းနဲ့12,000ပွင့်တယ်တဲ့အခုဒီတန်ဖိုးဒီဂါထာမှာပါတဲ့ငါသိန်း12,000နှစ်ရှိစုကုန်သောဘုရားတွေဒီဘယ်ကာလမှာပွင့်ခဲ့တယ်ဘုရားတွေလဲဆိုရင်ဦးစင်းတို့ဘုရားရှင်ကိုတော်မြတ်ဂေါတမဘုရားရှင်ကိုတော်မြတ်ဘုရားဖြစ်ဖို့အတွက်စိတ်နဲ့ကြံစည်တဲ့ခုနှစ်သင်္ချေနှုတ်နဲ့ဆုတောင်းနဲ့နှုတ်မွက်ပြီးတန်ထွက်ပြီးဆုတောင်းတဲ့ကိုယ်သင်္ချေကိုယ်နှုတ်စိတ်သုံးပါလုံးနဲ့ဘုရားဖြစ်ဖို့အတွက်ပါရမီတွေကိုဖြည့်ကျင့်တဲ့လေးသိင့်ကျင့်တဲ့ကဘာတသိင့်ဒီကာလတွေအတွင်းမှာပွင့်သွားတဲ့ဘုရားပေါင်းဒီ၅သိန်း12,000နှစ်ကြိတ်ရှိစုတဲ့အဲ့ဒီ၅သိန်း12,000နှစ်ကြိတ်ရှိစုကုန်သောဘုရားတွေကိုဒါရှစ်ခိုးတာနမာမိတိရတာမဟံတဲ့ဘုရားတပည့်တော်ဒီဥကောင်းယေဒနာဖြင့်နမာမိရှစ်ခိုးပါ၏နောက်တကအပကဝါလူကဂင်ကအနန္တနိဗ္ဗူတာဇိနာတဲ့ဂင်ကဂင်ကယဂင်ကမြစ်ထဲမှာဝါလူကရှိကြကုန်တဲ့သဲတွေဟာအပကနဲတောင်မှနဲပါသေးတယ်ရေတွက်မရများပြားလာတဲ့ဂင်ကမြစ်ထဲကသဲတွေဟာနဲတောင်မှနေသေးတယ်တဲ့အနန္တနိဗ္ဗူတာဇိနာတဲ့ပရိနိဗ္ဗာန်စံသွားကြပြီဖြစ်တဲ့ဖရာတွေဟာမရည်တွက်နိုင်အောင်များပြားပါတယ်တေတံဓမေစသံကင်စာတဲ့တေတံဆိုတဲ့ပါဠိကဘာပြန်ညွှန်းလဲဆိုတော့ငါသိ12,000နှစ်ကြည့်ရှိစုကုန်သောဖရာတွေနောက်ပြီးတော့ဂင်ကဝါလူသဲစုမကရည်တွက်လို့မရအောင်ပွင့်ခဲ့ကြတဲ့ဖရာတွေအဲ့ဒီဖရာတွေအားလုံးကိုတေတံဆိုတဲ့ပါဠိနဲ့ညွှန်းတာတေတံတို့ခင်္ကဝါလူသဲစုမကပွင့်တော်မူကြတဲ့ဖရာတွေတေတံတို့၅သိန်း12,000နှစ်ကြည့်ရှိစုကုန်သောဖရာတွေထိုဖရာတွေရဲ့ဓမ္မင်စတရားတော်မြတ်ကို၎င်းတန်ခင်စတပေသတန်ဃာတော်မြတ်တို့ကို၎င်းတဲ့၅သိန်း12,000နှစ်ကြည့်ရှိစုကုန်သောဘုရားရှင်တွေဂင်ကဝါလူသဲစုမကရည်တွက်မရအောင်ပွင့်ခဲ့ကြတဲ့ဘုရားရှင်တွေရဲ့တရားတော်တွေတပည့်သားတန်ခါတော်တွေကိုအာဒရိဏအာဒဒံယူသေးစွာနမာမိရှ िख ုပါ၏အဲ့တော့ဒီတန်ဗုဒ္ဓဂါထာတော်ဒီဘုရားတဆူတဲ့ကိုရှ िख ိုးတာမဟုတ်ဘူးငါသိ12,000နှစ်ကြည့်ရှိစုဦးစင်းတို့ဂေါတမဖရာစိတ်နဲ့ကြံစည်နှုတ်နဲ့ဆုတောင်းကိုနှုတ်စိတ်သုံးပါလုံးနဲ့ပါရမီတွေဖြည့်ကျင့်တဲ့ကာလအတွင်းတွေမှာပွင့်သွားခဲ့ကြတဲ့ငါသိ12,000နှစ်ကြည့်ရှိစုကုန်သောဖရာတွေကိုတာရှိခိုးတယ်ဒါတင်မေလာဆိုတော့မဟုတ်ဘူးတဲ့ဂင်္ဂဝါလူတဲစုမကပွင့်ကုန်ကြတဲ့ဖရာတွေအားလုံးကိုရှိခိုးတယ်ပြည့်တဲ့ကအဲ့ဒီဖရာတွေဖရာတွေအားလုံးရဲ့တရားတော်မြတ်တွေတန်ဃာတော်အရိယာတန်ဃာတော်တပည့်သားတန်ဃာတော်မြတ်တွေကိုဒါရှိခိုးတာဖြစ်တယ်တဲ့အဲ့ဒီလိုရှိခိုးပြီးတဲ့အခါကျတော့နမကာရနုဘဝေနဟိတဝသဗ္ဗေဥပဒဝေအနေကအန္တရာယာပိဝိနတ်တန်တုအတေတတော်တဲ့
Namakara nuba wina idu shikho puzo pumyo masho kado yado. Panama kudu kansi danajao. Tabi kadengondo uba dawe biyandu go hidawa pepyao yu. Biyandwi pepyao pepyao bido. Aniga andaraya bi dabhamaga miyala tue tue andare do dile. Andare apaunga ni bido. Winatandu mocha madwi pyao pya bazi dadi. Dibayashi miya tiyado miya tangaro miyagu. Shikhu gado yade panama kudu kansidana jau. Piyan dwi gani kinwi bido. Andare dwi gani bido lebe. Lumyao, yaba lu ilu, da su taunda babe. Tajo siyado jimyaga yode, ditambudi kata do dide. Logi loko dada, kaunju chanda dugu biswan nainde, aswan tate kata kaunji pide. Edo uzindu dhamma chike, dudo zimyadi, tambudi kata do pide. Payadaya tanga yaranamya tumba du a. Nizi nidan shikhu gado ja bido. Bi amyu myu. Andare amyu myu du ga ni bido. Kinwi nangja bazi. Alungno dhamma chikin dudo zimya. Kusi napya jama chanda chaywi. Kaunju lu insanda mya. Biwa nangja bazi.